အားလုံးပဲမင်္ဂလာပါ idea knowledge share မှာပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော် Facebook ကိုပြောပြပေးမယ့်အကြောင်းကပါတော့ကျွန်တော် Facebook account ကိုကျွန်တော် login ဝင်တော့မယ့်အခါမှာကျွန်တော်တို့ Facebook account ရဲ့မှာ email မသိဘူးဒါပေမဲ့ password တော့သိတယ်အဲ့လိုမျိုး account မျိုးကျွန်တော် login ဘယ်လိုဝင်မလဲပေါ့နော်အဲ့ဒီနည်းလေးကိုကျွန်တော်ပြောပြပေးမယ်ဆိုတော့ပုံမှန်အဖြစ်တော့ကျွန်တော်တို့ Facebook account တစ်ခုကို login ဝင်မယ်ဆိုရင်ကျွန်တော် Facebook account ကိုဖွင့်ထားတယ်email တော့မဟုတ် phone number ပေါ့နော်အဲ့ email တော့မဟုတ် phone number ရဲ့ပြီး password လေးရပေါ့နော်အဲ့ဒါလေးကိုပြည့်ပြည့်စုံစုံသိမှသာလျှင်ကျွန်တော်တို့login ဝင်ရတာရှော့ရှော့နဲ့ဝင်လို့ရမယ်အဲ့လိုမှမဟုတ်ဘူးကျွန်တော် password လည်းမသိဘူးemail လည်းမသိဘူးဆိုရင်တော့ဝင်လို့ရမှာမဟုတ်ဘူးဒါပေမဲ့တော့ကျွန်တော်တို့ခုလောလောဆယ်ဖြစ်နေတဲ့ပိုင်းရတော့ပေါ့နော် email တော့မသိဘူးဒါပေမဲ့ password တော့သိတယ်အဲ့လိုမျိုးပုံစံမျိုးကျွန်တော် login ဘယ်လိုဝင်မလဲပေါ့နော်ပုံမှန်ဖြစ်ဆိုရင်တော့ email မသိဘူး password သိရဆိုရင်တော့ဝင်လို့လုံးဝမရတော့ဘူးဒါပေမဲ့အခုကျွန်တော်ပြောပြပေးမယ်ဟာတော့ဒီလိုဖြစ်နေမယ် email မသိဘူး password သိတယ်ဆိုရင်ကျွန်တော်တို့ဘယ်လိုဝင်မလဲဝင်လို့ရအောင်နည်းလေးရှိပါသေးတယ်ဆိုတော့ message အနေနဲ့ကိုမှလက်ရှိကြုံတွေ့နေရတယ်ဆိုရင်လည်းလိုက်ကြည့်ပေးပါဒါမှမဟုတ်လည်းknowledge တစ်ခုအနေနဲ့ကြည့်နေဆိုရင်လည်းကြည့်ပေးပါတစ်ချိန်မှာကိုလည်းကြုံတွေ့လာနိုင်တယ်ဆိုတော့ပေါ့နော်ဆိုတော့ကျွန်တော်လိုက်လို့ကြည့်မယ် okay ပထမအဆုံးကျွန်တော်တို့လုံးကြည့်ရမယ်အချက်နှစ်ချက်ရှိရပါတော့ဒါကတော့ပထမတစ်ချက်ကတော့ကျွန်တော်တို့ကိုမှ email မရှိတော့ဘူးဖြစ်တဲ့အတွက်ကျွန်တော်တို့ကို Facebook ကိုတခြားတငယ်ချင်းတရားစီရပဲဖြစ်ဖြစ် Facebook account လေးကိုအသုံးပြုရမယ်အဲ့လိုအသုံးပြုရမယ်အချိန်လေးမျိုးမှာကျွန်တော်တို့ကိုအဲ့သူ့ရဲ့မှာ account အနေမှာကိုယ့်ရဲ့မှာ Facebook profile ကိုရိုက်ရှာမှာဖြစ်တယ်ပေါ့နော်အဲ့နည်းလေးကိုကျွန်တော်အရင်ဆုံးလုပ်ကြမယ် okay ပထမအဆုံးအနေနဲ့တော့တငယ်ချင်းတယောက်စီသွားလိုက်ပေါ့နော်သွားပြီးသူ့ရဲ့မှာ Facebook လေးကြည့်လိုက်ယူပြီးတော့ Facebook သူ့ရဲ့မှာ Facebook account သုံးပြီးမယ်ပေါ့နော်ဥပမာအဖြစ်ကျွန်တော် Facebook သူများတငယ်ချင်းစာ Facebook ကိုကျွန်တော်သုံးမယ်သုံးပြီးကိုယ့်ရဲ့မှာ Facebook profile ကိုလိုက်ရှာမယ်ပေါ့နော်ပထမအဆုံးကျွန်တော်တို့ search bar လေးထဲမှာသွားလိုက်မယ်okay သွားပြီးကျွန်တော်တို့ကိုယ့်ရဲ့မှာနာမည်နဲ့ပေါ့နော်ကိုယ့်နာမည်လေးရိုက်ရှာလိုက်Facebook account နာမည်လေးပေါ့နော်ရိုက်ရှာပြီးတော့profile နဲ့ဝင်လိုက်ပေါ့ okay ဒါကတော့ကို profile ပဲထားပါတော့ဒါကတော့ကျွန်တော်ရဲ့ profile ပဲထားပါတော့เนาะဒီလိုမျိုး profile နဲ့ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဘာလုပ်ကြမလဲဆိုရင်ကိုယ့်ရဲ့မှာ profile link ကိုပေါ့เนาะ copy ကိုရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ bay လေးမှာရှိတဲ့ asset 30လေးနှိပ်ရမယ်နှိပ်ပြီးဆိုတော့အောက်က copy link လေးကိုနှိပ်မယ်ပေါ့เนาะဒီမှာရှိတဲ့ profile link ဆိုတဲ့ရှိတဲ့အဲ့ဒါကို copy link လေးကိုနှိပ်လိုက်မယ် okay link လေး copy ကူးသွားပြီဆိုတော့ဒါတကယ်ချင်းဖုန်းထဲမှာလုပ်တာပြီးသွားပြီလို့ပြောလို့ရတယ်ပေါ့เนาะကဲဆိုတော့ကျွန်တော်တစ်ချက်ထွက်ပြီးမယ်ထွက်ပြီးကျွန်တော် Chrome browser ဖြစ် browser တစ်ခုတည်းဝင်လိုက်ပါကျွန်တော်တော့ Google Chrome browser ပဲကျွန်တော်အသုံးပြုမှာဖြစ်တယ်ပေါ့နော် Okay Google Chrome browser လေးကိုကျွန်တော်ဝင်လိုက်မယ် Okay ကျွန်တော် Google Chrome browser လေးတဲ့ကိုတစ်ချက်ဝင်လိုက်တော့မယ် Okay ဟုတ်ပြီဒီလိုရောက်သွားပြီဆိုရင်တော့ကျွန်တော်တစ်ချက်လောက်ကမှာကတော့ဗာလဲဆိုရင်ကျွန်တော်တို့ဒီဘေးမှာ desktop site လေးပြောင်းအောင်ပါပေါ့နော် Okay ကျွန်တော်ဒီဘက်က desktop site လေးကိုတစ်ချက်ပြောင်းလိုက်မယ်ဒီမှာ desktop site ဆိုတာရှိတယ်ခုနက asset 3ဒီထိပ်မှာရှိတဲ့ asset 30လေးသွားမယ်သွားပြီး desktop site လေးကိုဒီဘက်ကအမှန်ချစ်လေးချစ်ပေးမယ် Okay အမှန်ချစ်ပြီးလိုက်ပြန်ကြည့်လိုက်အောင်မယ်နော်ဒီမှာဆိုရင် desktop site ဘေးမှာအမှန်ချစ်လေးရောက်သွားပြီပဲဖြစ်တယ်ပေါ့နော် Okay အဲ့လိုမျိုးဆိုရင်တော့ရပြီအဲ့ဒီဆိုတော့ဘာလို့ကဘာကိုရိုက်ရှာမလဲဆိုရင်ကျွန်တော်ဒီ search bar လေးထဲမှာfacebook.com ဆိုပြီးရိုက်ရှာမယ် Okay facebook.com ဆိုပြီးရိုက်ရှာလိုက်မယ်Okay ရိုက်ရှာပြီးသွားပြီဆိုတော့ကျွန်တော်ဒီမှာတစ်ချက်တွေ့တယ်ပေါ့နော်ခုနကကျွန်တော်တို့ copy ကူးထားတဲ့ link ကိုကျွန်တော်တို့ဒီထဲမှာရိုက်ထည့်ပေးရမှာဖြစ်တဲ့ email address or phone number ဆိုတဲ့ထဲမှာကျွန်တော်ရိုက်ထည့်ပေးရမှာဖြစ်တယ်ပေါ့နော်ဒီနည်းလေးတစ်ချက်လောက်ဖိပေးလိုက် PSD page ဆိုတာလေးပေါ်လာလိမ့်မယ်အဲ့ဒါလေးကိုကျွန်တော်တို့ page လေးချပေးပါ Okay ချပေးပြီးသွားပြီဆိုတော့ကျွန်တော်တို့ဒီလိုတစ်ချက်တွေ့မယ်ပေါ့နော်တွေ့ပြီဆိုရင်တော့ကျွန်တော်တို့ဖြတ်ရအောင်မယ်ဘယ်နေရာနေစဖြတ်ရမလဲဆိုရင်ကျွန်တော်တို့ဒီမှာwww.facebook.com နောက်ကselect လေးပါတယ်ပေါ့နော်နောက်ကအဆောင်လေးမြေဆောင်လေးနဲ့ select လေးပါတယ်အဲ့ဒါလေးအဲ့နေရာနေစပြီးကျွန်တော်တို့ select ဆိုတဲ့နောက်ကနေပြီးမှကျွန်တော်တို့ဖြတ်ပြရမယ်ကြည့်တွေ့လားအဲ့ဆိုကျွန်တော်တို့ဒီမြင်းဆောင်လေးအပါဝင်ဟိုရှေ့ထိကျွန်တော်အကုန်လုံးဖြတ်ပြလိုက်ပါဖြတ်ပြပြီးတော့ကျွန်တော်နောက်က mount.t.98 ဆိုတဲ့ဟာလေးပဲခြံလိုက်တယ်ပေါ့နော်အဲ့ဒါလေးပဲခြံပေးပါခြံပေးပြီးတော့ကျွန်တော်တို့ဒီpassword ရေးမယ်ပေါ့နော်ဒီ password ကတော့မိတ်ဆွေတို့အဆင်ပြေတဲ့ password လေးပဲရေးအဆင်ပြေတဲ့ password ဆိုတာမိတ်ဆွေတို့ရဲ့မှာဒီ password အစစ်အမှန်ကိုပြောတာပေါ့နော်မိတ်ဆွေတို့ password အစစ်အမှန်လေးကိုရေးပေးပါအဲ့ဒါဆိုရင်တော့ရပြီပဲဖြစ်တယ်ပေါ့နော် Okay ရေးပြီးပြီဆိုရင်တော့ကျွန်တော် login လေးဝင်ကြည့်မယ်ကဲဆိုတော့ကျွန်တော်တို့ခုနကလွန်လိုက်တဲ့ login ဝင်လိုက်တဲ့ဝင်လို့ရတယ်ပေါ့နော်ဒီမှာဆိုရင်တစ်ချက်ရှိမယ် Okay ဒီမှာမောင်ဆိုပြီးဒီကျွန်တော်ကိုယ့်ရဲ့မှာမောင်တီးဆိုပြီးကျွန်တော်ရဲ့မှာ profile လေးပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်ဒါဝင်သွားပြီဖြစ်တယ်ကျွန်တော်ရဲ့မှာ account နဲ့ဝင်သွားပြီemail မသိဘူးเนาะ email ကျွန်တော်ရိုက်မထည့်ဘူး
ကျွန်တော် password အမှန်လေးပဲရိုက်ထည့်လိုက်တာအဲ့ဒါဆိုဝင်သွားတယ်ပေါ့နော် okay ကျွန်တော်ဒီစောရလိုက်ချင်းလုပ်တင်တာကတော့ပေါ့နော်ကျွန်တော်တို့ဒီ email မသိတဲ့ဖြစ်တဲ့အတွက် email အသစ်သို့မဟုတ်ဖုန်းနံပါတ်အသစ်ကလေးထည့်ပေးပါအဲ့ဒါဆိုရင်တော့အဆင်ပြေမယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ဘယ်လိုသွားထည့်မလဲဆိုရင်ဒီဘေးလေးမှာရှိတယ်ကျွန်တော်တို့ဒီဒီထိတ်တောင်လေးမှာရှိတယ်ပေါ့နော်ဒီအောက်ကိုစိုက်နေတဲ့မြားလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားရင်တော့ city and privacy ဆိုတာရှိတယ်ပေါ့နော် city and privacy လေးတစ်ချက်နှိပ်လိုက်မယ် okay city and privacy နှိပ်ပြီးသွားရင်တော့ဒီမှာ setting လေးပေါ့နော်ဒီ setting လေးကိုနှိပ်လိုက်မယ်ဖြစ်တယ်ပေါ့နော် okay ဒီမှာဆိုရင်ကျွန်တော်တို့ setting နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ okay ကျွန်တော်ဒီမှာ general ဆိုတဲ့ပိုင်းနဲ့မှာပေါ့နော်ဒီ general ဆိုတဲ့ပိုင်းနဲ့မှာကျွန်တော် name ရှိမယ် user name ရှိမယ် contact ဆိုတာရှိမယ် memorization city ဆိုတာရှိမယ် identity confirmation ဆိုတာလည်းရှိရပေါ့နော်အဲ့ဒီမှာကျွန်တော်တို့က email သို့မဟုတ်ဖုန်းနံပါတ်ထည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာရှိတဲ့ contact ဆိုတာလေးကိုနှိပ်မယ်အဲ့တော့ contact ဆိုတဲ့ contact primary ဆိုတာနှိပ်လိုက်မယ်ပေါ့နော် okay နေပြီးဆိုတော့ကျွန်တော် current email ကတော့ကျွန်တော်မေ့သွားတဲ့ email ကတော့ဒီ email လေးဖြစ်တယ်ပေါ့နော်ဒီမှာပြနေမယ်အဲ့ဒါကိုမှ email ကိုသို့မဟုတ်ကျွန်တော်တို့ဒီ email ကိုလည်းကျွန်တော်ပြန်ဖြတ်လို့ရတယ်အဲ့ဒါမှ remove နဲ့ပြန်ဖြတ်ရမှာဖြစ်တယ်ပေါ့နော်ဒီ remove သို့မဟုတ်ဖြတ်လိုက်ဖြတ်ပြီးပြီဆိုရင်တော့ကျွန်တော် email အသစ်ထည့်လို့လည်းရမယ်ဟဲ့တော့ပြင်ကျွန်တော်တို့ဒီမှာအောက်လေးမှာဆိုရင်ဒီမှာ add another email of mobile phone number ဆိုတာလည်းရှိရပေါ့နော်အဲ့ညမှာ mobile phone number သို့မဟုတ် email ထည့်လို့ရမယ်ကျွန်တော်တို့ email နဲ့ mobile phone number အသစ်ကိုကျွန်တော်ထည့်ပေးမှာဖြစ်တဲ့အတွက်ဒါလေးကိုနှိပ်လိုက်မယ်ပေါ့နော် okay ကျွန်တော်တစ်ချက်နှိပ်လိုက်မယ် okay နှိပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာnew email enter new email ဆိုပြီး mail ဆိုလို့နေနဲ့ကိုယ့်ရဲ့ email ကိုဖွင့်ထားတဲ့ email ရှိတဲ့ဟာကိုလည်းထည့်ရင်ထည့်တော့မဟုတ်မရှိသေးဘူးဆိုလည်းအသစ်ဖောက်ပြီးထည့်လိုက်ပေါ့နော်ကိုယ့်ရဲ့မှာ email လေးထည့်လိုက်ပါထည့်ပြီးရင် ATTS နှိပ်ပြီးသွားရင်တော့ password လေးပါလေးတောင်းလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်တော့အဆင်ပြေပြီဖြစ်ပါတယ်တော့မဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ဒီဖုန်းနံပါတ်ထည့်မယ်ဆိုရင်လည်း add your phone number ဆိုတာလေးရှိရပေါ့နော် add your phone number လေးနှိပ်လိုက်နှိပ်ပြီးရင်တော့ကျွန်တော်တို့ဒီမှာUnited States ဆိုရင် +1 ပေါ့နော်ဒီကိုတော့မြန်မာဖြစ်တဲ့အတွက်အောက်ကိုမြန်မာရိုက်ရှာပေးမယ်okay ဒီမှာဆိုကျွန်တော်မြန်မာတွေ့တယ်ပေါ့နော်ဒီမြန်မာလေးရေးလိုက်မယ်ရေးပြီးတော့ကျွန်တော်95ဖြစ်တဲ့အတွက်ကျွန်တော်9တလုံးကြံနေမှာပေါ့နော်ပြောမယ်ဆိုရင်တော့959ဖြစ်ရမှာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်9တလုံးဖြစ်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဖုန်းနံပါတ် enter your phone number ဆိုတဲ့ရှေ့မှာကျွန်တော်တို့9တလုံးထည့်ပေးပါ okay 9ကနေစပြီးပါပြီးမှကိုယ့်ရဲ့မှာဖုန်းနံပါတ်အပြည့်စုံထည့်ပေးပါနော်နော် okay okay ဒီမှာဆိုရင်တော့ကျွန်တော်တို့ဖုန်းနံပါတ်ရောက်သွားပြီဆိုရင်တော့ကျွန်တော်တို့ကိုယ့်ဖုန်းနံပါတ်ရှေ့ဆုံးမှာ90တလုံးထည့်ပေးရမှာတော့မမေ့ပါနဲ့ပေါ့နော် okay ပြီးဆိုတာနဲ့ကျွန်တော်တို့confirm ပိုင်းဆိုပြီးတော့ကျွန်တော်တို့ continue လေးနှိပ်လိုက်ဒီမှာ send message send me a text ဆိုတာရှိရပေါ့နော် confirm လေးနှိပ်ပြီးသွားတာနဲ့ကျွန်တော် continue လေးနှိပ်ပြီးသွားတာနဲ့ကျွန်တော်တို့ဒီဖုန်းနံပါတ်ရိုက်ထည့်လိုက်တဲ့ဖုန်းနံပါတ်စီကိုကုတ်နံပါတ်လေးကြာလာလိမ့်မယ်အဲ့ကုတ်နံပါတ်လေးကိုကျွန်တော်တို့ရိုက်ထည့်ပြီးเนาะကျွန်တော်တို့အောင်မြင်ပြီပဲဖြစ်တယ်ပေါ့နော် okay ဒီမှာတော့ကျွန်တော်လုံးဝပြတော့ဘူးဒီမှာ cancel လေးပဲကျွန်တော်နှိပ်မယ် okay ဒါကတော့ကျွန်တော် email နဲ့ဖုန်းနံပါတ်ထည့်တဲ့အပိုင်းပဲဖြစ်တယ်ပေါ့နော် okay ဆိုတော့မိတ်ဆွေတို့အနေနဲ့အခုကျွန်တော်ပြပေးခဲ့တဲ့ပိုင်းကတော့ပေါ့နော်ကျွန်တော်တို့login Facebook login ဝင်တဲ့အခါမှာlogin ဝင်တဲ့အခါမှာကျွန်တော်တို့ email မသိဘူး password တော့သိတယ်အဲ့လိုမျိုးအခြေအနေမျိုးမှာကျွန်တော်တို့ login ကိုဝင်လို့ရပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြပေးတာဖြစ်ပါတယ်ဆိုတော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုများမှာပြန်လည်တွေ့ပါအောင်မယ်ကျွန်တော် YouTube channel လေးကတော့ဒီပညာနဲ့ဆိုင်တဲ့ဗီဒီယိုလေးကိုတင်ဆက်ပေးနေတာဖြစ်ပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့စိတ်ဝင်စားတဲ့ဆိုရင်တော့ subscribe လုပ်ပြီးတော့ဗီဒီယိုတွေနဲ့လည်းမလွတ်အောင်ဆိုရင်တော့ဘေးက notification bell လေးကိုတီးပြီးတော့ကျွန်တော်အားပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်မိတ်ဆွေတို့ရဲ့မေးခွန်းတွေကိုကျွန်တော် comment မှာတွေ့ချင်ပါသေးတယ်အားလုံးကိုကျေးဇူးတင်ပါတယ်